ဒီကနေ့ဩဂတ်လ10ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဒေါ်လာရည်ညွှန်းဈေး2100ကိုပြောင်းလဲပြီးတဲ့နောက်မှာ73စီဈေးနှုန်းတွေမြင့်တက်လာတဲ့သတင်း။ PDF ဇိုလန်ကတိုက်ခိုက်ရေးဒရုန်းတီထွင်အောင်မြင်တဲ့သတင်း။ပြင်သစ်တန်ရုံမှာဗီဇာလျှောက်သူတွေမကြုံစဘူးများလာတယ်ဆိုတဲ့သတင်းနဲ့တူတပရင်းမြို့နယ်ကိုင်းကန်ကျေးရွာမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေအကူအညီလိုအပ်နေတဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ပထမဆုံးသတင်းအနေနဲ့ဒေါ်လာရည်ညွှန်းဈေး2100ကိုပြောင်းလဲပြီး73စီဈေးနှုန်းတွေမြင့်တက်လာတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ရှင်။အကြမ်းဖက်စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကအမေရိကန်ဒေါ်လာကို1850ကျပ်ကနေ2100ကိုပြောင်းလဲပြီးတဲ့နောက်ပြည်တွင်းမှာ73စီဈေးနှုန်းတွေမြင့်တက်လာတယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကအမေရိကန်ဒေါ်လာကို1850ကျပ်သတ်မှတ်ထားချိန်မှာ73စီဈေးနှုန်းက1600ဝန်းကျင်ကနေ1800အောက်မှသာရှိခဲ့ပြီးအခုခါတလီတာကိုပြန်မြ250ကျပ်ဝန်းကျင်ဈေးတက်နေတာဖြစ်ပါတယ်။ဩဂတ်လ5ရက်နေ့ကစတင်ပြီးတော့အမေရိကန်ဒေါ်လာကို1850ကျပ်ကနေ2100ကျပ်ကိုပြောင်းလဲခဲ့ပြီးနောက်73စီဈေးနှုန်းတွေမြင့်တက်ခဲ့ကြောင်းမြစ်စမရဲ့သတင်းရင်းမြစ်တွေစီကသိရပါတယ်။ဒီကနေ့ဩဂတ်လ10ရက်73စီဈေးနှုန်းတွေကတော့အောက်တိန် 92 တလီတာကို1860ကျပ်Octane 95တလီတာကို1920ကျပ်နဲ့ Diesel တလီတာကို2020ကျပ် Premium Diesel တလီတာကို2185ကျပ်ထိဈေးတက်နေတာဖြစ်ပါတယ်။အဲ့ဒီဈေးနှုန်းတွေကတော့ရန်ကုန်မြို့မှာရှိတဲ့73စီအယောင်းဆိုင်တွေပေါ်မှာအခြေခံထားတဲ့ဈေးနှုန်းတွေဖြစ်ပြီးနယ်မြို့တွေမှာတော့တည်ယူပို့ဆောင်ဈေးကြောင့်ဈေးနှုန်းပုံမမြင့်မားနေပြီးတချို့မြို့တွေမှာစီပြက်လက်နေကြောင်းဒေသခံတွေစီကသိရပါတယ်ရှင်။PDF ဇိုလန်ကကိုပိုင်တီထွင်ထားတဲ့တိုက်ခိုက်ရေးဒရုန်းတီထွင်အောင်မြင်တဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါသေးတယ်။ချင်းပြည်နယ်အခြေစိုက်ချင်းတော်လန်ရေးအဖွဲ့အစည်းတစ်ခုဖြစ်တဲ့ Zombie Federal Union PDF ဇိုလန်ကတိုက်ခိုက်ရေးဒရုန်းကိုတီထွင်အောင်မြင်ကြောင်းဩဂတ်လ9ရက်နေ့မှာသူတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ကြေညာထားပါသေးတယ်။အခုထုတ်ပြထားတဲ့ဒရုန်းကကျွန်တော်တို့နည်းပညာအသင်းကကိုပိုင်တီထွင်ထားတဲ့တိုက်ခိုက်ရေးဒရုန်းမှာအလေးချိန် 12 kg ကနေ 15 kg တည်နိုင်ပါတယ်။ဘတ်ဂျက်အရရဲ့ဘက်ထရီပိုင်းအားနည်းချက်တစ်ခုကြောင့်ခုဒရုန်းက9မိုင်ထိထိန်းချုပ်လို့ရပါတယ်။ကိုပစ်ချခြင်းနဲ့ပြင်မှတ်နေရာကို Google ကနေ target ကြွေးပြီး auto ပစ်ချရင်လည်းရတယ်။ပြီးတော့ကျွန်တော်တို့ manual အနေနဲ့ဒီတိုင်းဒရုန်းကိုပြန်ခိုင်းပြီးကိုပစ်ချခြင်းနဲ့နေရာပစ်ချလို့လည်းရတယ်ဆိုတော့နှစ်မျိုးသုံးလို့ရပါတယ်လို့ PDF ဇိုလန်ပြန်ကြားရေးတာဝန်ခံကမင်းစစ်မောက်ပြောပါတယ်။ကုန်ကြစိတ်ကတော့တီထွင်ထားတဲ့ဒရုန်းအမျိုးအစားလိုက်ကွာခြားချက်ရှိပြီး15ကီလိုဂရမ်တည်ယူနိုင်တဲ့ဒရုန်းမှာပုံမှန်အဖြစ်ငွေကျပ်390ကနေ100ကျားကုန်ကြနိုင်ပေမဲ့လည်းကိုပိုင်နည်းပညာအသုံးပြုတီထွင်ထားလို့ပုံမှန်ဈေးနှုန်းထက်ငွေကျပ်320ဝန်းကျင်တက်တာတယ်လို့ PDF ဇိုလန်ရဲဘော်တွေကဆိုထားပါတယ်။ ZW PDF ဇိုလန်ရဲ့ဒရုန်းတပ်ရင်း Engineering and Innovation ဌာနကကင်းထောက်ဒရုန်းတိုက်ခိုက်ရေးဒရုန်းနဲ့တည်ယူပို့ဆောင်ရေးဒရုန်းဆိုပြီးတော့ဒရုန်းကိုအမျိုးအစား3မျိုးခွဲပြီးတော့တီထွင်ထားနိုင်ပြီးတခြားကာကွယ်ရေးတပ်ဖွဲ့တွေအတွက်ကိုပါကူညီတက်ဆင်ပေးထားတာမျိုးလည်းရှိကြောင်းသိရပါဗျ။ PDF ဇိုလန်ရဲ့လက်ရှိရေးဆွဲထားတဲ့ project ကတော့မိုင်ပေါင်းများစွာပြန့်တန်းနိုင်တဲ့ဒရုန်းတွေတီထွင်ပြီးအာဏာသိမ်းစစ်ကောင်စီတပ်ကိုတိုက်စစ်ဆင်တိုက်ခိုက်နိုင်ဖို့ဖြစ်ကြောင်းသိရပါဗျ။အရေးကြီးစစ်ဆင်ရေးမျိုးဖြစ်တဲ့ဥပမာနေပြည်တော်လိုနေရာမျိုးစခန်းအကြီးကြီးတွေတိုက်ခိုက်မဲ့နေရာမျိုးမှာမိုင်းအများကြီးပြန်တန်းနိုင်တဲ့ suicide bomb တွေ suicide drone လို့ခေါ်တဲ့ drone တွေအများကြီးကိုပြစ်မှတ်နေရာတွေမှာတခါတည်းပြစ်လွတ်မယ်ဒါက budget ရှိတဲ့အခါလုပ်မဲ့ project ပါလို့အဆိုပါ PDF ဇိုလန်ပြန်ကြားတာဝန်ခံကမစ္စမောက်ပြောပါရယ်ဒါပြင်အနာဂတ်မှာငွေကြေးအင်အားတောင့်တင်းခိုင်မာတဲ့အခါမှာ drone နဲ့တက်ဆိုင်တဲ့ frequency နဲ့ radar ဖြတ်တန်းနိုင်မဲ့ drone တွေကိုနိုင်ငံတကာမှာရှိတဲ့ college တက္ကသိုလ်တွေကကျောင်းသားတွေနဲ့ပညာရှင်တွေပူးပေါင်းပြီးတော့နည်းပညာတွေတိုးတက်စေဖို့ပြုလုပ်ပြီးမိမိတို့နေရာဒေသနဲ့ကိုက်ညီမဲ့ drone တွေဆက်လက်တီထွင်သွားမှာဖြစ်ကြောင်းလဲ ZFU PDF ဆိုလန်ရဲ့ drone တက်ရင် Engineering and Innovation ဌာနထံကသိရပါတယ်ရှင်ပြင်သစ်တန်ရုံမှာဗီဇာလျှောက်သူတွေမကြုံစဘူးများတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးချင်ပါတယ်။ရန်ကုန်မှာရှိတဲ့ပြင်သစ်တန်ရုံရဲ့ကောင်စစ်ဌာနမှာဗီဇာလျှောက်ထားမှုတွေမကြုံစဘူးများပြားလာတာကြုံတွေ့နေရကြောင်းပြင်သစ်တန်ရုံ French Embassy in Myanmar ကဒီကနေ့ August 10ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်။
ဒါကြောင့်ကာလာတူနဲ့ကာလာရှင်နေထိုင်ခွင့်ဗီဇာလျှောက်ထားရမှာရက်ချင်းစုံမှုတွေနဲ့ဗီဇာထုတ်ပေးနိုင်မှုတွေအတွက်တမမရဲ့တွေ့တဲ့အချိန်ပုံမှုလိုအလျက်ရှိလို့ပြင်သစ်မှာနေထိုင်မဲ့နေရက်ကာလာတွေကိုကြိုတင်တွက်ချက်ပြီးဗီဇာလျှောက်လာကိုတန်းနိုင်သမျှအမြန်ဆုံးလျှောက်ထားကြဖို့မြန်မာနိုင်ငံအခြေစိုက်ပြင်သစ်တန်ရုံးကတိုက်တွန်းထားပါတယ်။ ကြပင်ဗီဇာလျှောက်ထားသူတချို့ဟာရက်ချင်းတွေကိုပယ်ဖြတ်တာဒါမှမဟုတ်နေရွှေ့ဆိုင်နာတွေပြုလုပ်ထားကြောင်းရက်ချင်းပြကရင်စရာမှာရက်ချင်းအစ်စ်တွေတောင်းဆိုဖို့ဖြစ်နိုင်ပွဲရှိမရှိကိုသိရှိနိုင်ဖို့ရက်ချင်းပြကရင်စရာကိုမကြာခဏပုံမှန်ကြည့်ရှုစစ်ဆေးပေးကြဖို့လဲမြန်မာနိုင်ငံအခြေစိုက်ပြင်သစ်တန်ရုံးကအကြံပြုထားပါတယ်ရှင်။ နောက်ဆုံးသတင်းအနေနဲ့ဒပရင်းမြို့နယ်ကသတင်းကိုတင်ဆက်ပေးချင်ပါတယ်။ စစ်ကောင်စီတပ်စစ်ကြောင်းထိုးပြီးတော့မီးရှို့ဖျက်ဆီးတာတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒပရင်းမြို့နယ်ကိုင်းကန်ကျေးရွာမှာရှိတဲ့ပြည်သူတွေအကူအညီလိုအပ်နေကြောင်းဒပရင်းပြည်သူ့ကာကွယ်တပ်ဖွဲ့စီကသိရပါတယ်။စကိုင်းတိုင်းဒပရင်းမြို့နယ်ကိုင်းကန်ကျေးရွာကိုဩဂတ်လ6ရက်နေ့မှာစစ်ကောင်စီတပ်ကလေကြောင်းကတိုက်ခိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေချထားခဲ့ပြီးတော့က
ွားဖြစ်လို့ပြည်သူတွေအနေနဲ့လည်းဘာပစ္စည်းမှယူချိန်မရခဲ့ပဲအဝတ်တထည်ကိုတစ်ခုထွက်ပြေးခဲ့ကြရတာပါ။အင်ချီ145အင်းနဲ့ဆိုင်ငယ်အစည်းပေါင်းယာနဲ့ချီပြီးမီးရှို့ဖျက်ဆီးခံခဲ့ရပါတယ်လို့ရွှေဘိုခရိုင်တပ်ရင်းစစ်နဲ့တပ်ပရင်းပြည်သူ့ကာကွယ်တပ်ဖွဲ့တာဝန်ရှိသူတို့ကမင်းစစ်မှပြောပါတယ်ဒီကနေ့ဩဂတ်စ်လ10ရက်မနက်ပိုင်းမှာလဲစစ်ကောင်စီတပ်ကစစ်ကြောင်း2ကြောင်းနဲ့တပရင်းမြို့နယ်အတွင်းမှာရှိတဲ့ကျေးရွာ9ရွာကိုစစ်ကြောင်းထိုးပြီးတော့မီးရှို့ဖျက်ဆီးတာတွေပြုလုပ်နေခြင်းကြောင့်ဒေသခံပြည်သူများချီဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေရကြောင်းဒေသခံတွေစီကသိရပါတယ်ရှင်呀我带你去了要了要我们当兵。嗯妈妈妈。你也哭吗你带你去了。去了呀。带你走吧走吧我带你去了去了去了。我去了。妈妈妈妈离我的离我的。မီဇမာရဲ့ဩဂတ်စ်လ10ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်